ဘာကြောင့်လူကိုဖန်ဆင်းတယ်လဲဆိုတာကိုစဉ်းစားဘူးသလား Have you ever thought about why he created you? ကျွန်တော်တို့အသက်ရှင်လို့ထမင်းစားနေတာလားထမင်းစားလို့အသက်ရှင်နေတာလား We eat, therefore we are alive, or we are alive, therefore we eat? ကျွန်တော်တို့မှာရည်ရွယ်ချက်ရှိရဲ့လား Do we even have purpose? အဲ့ဒါကျွန်တော်တို့ဒီဘယ်မှာတွေ့နိုင်တယ်လဲဆိုတော့မိသားစုမိဘတွေကနေသားသမီးတွေမွေးဖွားလာတဲ့အခါမှာဘာရည်ရွယ်ချက်ရှိတယ်လဲဆိုတာကနေစကြည့်ရအောင် So that's why we have to take a look at it. Why, parents choose to have kids? မိဘမြင်အနေနဲ့ကျွန်တော်တင်းနှုတ်เสียဆိုတော့သားသမီးရအောင်ဆုတောင်းပေးပါဆိုတာတွေအများကြီးရှိတယ် Because I'm the pastor, therefore, some people ask me, hey, can you please pray for us, pastor, to have kids? ဘာကြောင့်သားသမီးတွေကိုခိုင်းစားဖို့မွေးချင်တာလား Do you choose to have kids? Because you want them to serve you? သားသမီးတွေကိုဘာကြောင့်လိုချင်ကြတာလဲ Why do you want to have kids? မိဘများကတော့သိတယ် Parents understand. သားသမီးတွေကတော့သိချင်မှသိမယ် Maybe kids does not understand. မိဘများကသားသမီးလိုချင်တာကချစ်လို့ဖြစ်တယ် Why parents choose to have kids is because they love them. နောက်ပြီးတော့သူတို့နဲ့မိတ္တဟာယဖွဲ့ချင်တယ် Because they want to have fellowship with them. နောက်ပြီးတော့သူတို့ကိုပြုစုပြုထောင်ပြီးတော့အားရချင်တယ် Because they want to raise them. သူတို့ကျွေးမွေးဖို့ရန်မကြောက်ဘူး They are not worried about how to feed them at all. နောက်ပြီးတော့သူတို့အတတ်နိုင်ဆုံးကောင်းဆုံးကိုပြုစုပြုထောင်ခြင်းနဲ့ Because that's why they try their best to feed them. သားသမီးတွေရတဲ့အတွက်ကြောင့်အလုံးလည်းပြတ်တယ် Because they have kids and therefore, they don't have time for themselves. နောက်ပြီးတော့သားသမီးတွေကညီမကောင်းရင်လည်းစိတ်ပင်ပန်းရတယ်လူပင်ပန်းရတယ် When the kids are sick or not feeling well, it's like parents are very tired. ဒါပေမဲ့သူတို့နောင်တရသလား But even then, it's like, do they regret it? နောင်တမရအောင် No, they don't regret it. သားသမီးတွေကိုအယမ်းချစ်တယ် Because they love their kids so much. သားသမီးတွေကလည်း50နှစ်လောက်ထိတော့အယမ်းချစ်စရာကောင်းတယ် Kids also are very lovable, very sweet around 10. ဒါပေမဲ့စေကျော်တက်လာတဲ့ခါကျတော့ချစ်စရာတဖြည်းဖြည်းလျော့လာတယ် When they are above 10, the level of loveness is kind of a little bit going down, decreasing. နောက်စေကျော်တက်မှာဆိုရင်သားသမီးတွေကငယ်ငယ်တုန်းကလိုစိတ်မရှိတော့ဘူးငါသဘောမျက်နာတွေမျက်မှောင်ကြောက်ပြီးတော့နေလာတယ် When kids are in teenagers, and they have their own pride. နောက်သမီးပါတွေကိုကန်ချင်လာတယ် At that time, they want to be away from their parents. အဲ့ဒါခါမှာသမီးပါတွေကဘလို့သားသမီးမျိုးရတာလဲလို့အံ့ဩလာကြတယ် At that time, parents are wondering, how come so my kids turn into this? နောက်အဲ့ဒီစေကျော်တက်အရွယ်မှာကောင်းသွားတဲ့သားသမီးတွေကတော့မိဘများဝမ်းမြောက်ပါတယ် When from the teenagers, if they go into a good things and parents are happy. ဒါပေမဲ့ကျွန်တော်တို့လူတက်တန်းမှာဆိုဘယ်ချိန်ကကြောက်เสียကောင်းဆုံးလဲဆိုတော့ကစေကျော်တက်စေနှစ်ကနေ20အတွင်းမှာကြောက်เสียကောင်းဆုံးဖြစ်တယ် When we look at our human being, it's like majority of the times, like maybe teenagers to around 20, that is the worst time ever. အဲ့ဒီမှာအချစ်မပြတ်သွားဘူးဆိုရင်တော့အောင်မြင်ပြီ If you have a good behavior within that range, it is good for you. ဒါပေမဲ့အဲ့ဒီကြော်သွားတဲ့နောက်ပိုင်းမှာပျက်စီးတဲ့လူလည်းရှိတော့ရှိတတ်တယ် But there are some people who pass like the 20, but then still they go in the opposite way. ဆိုတော့ကျွန်တော်တို့မိဘဒါဆိုမိဘများကသားသမီးတွေကိုလိုချင်တာသဘောပေါက်ပြီနော် That's why you understand now why kids want to have kids, right? သားသမီးမရှိတဲ့လူတွေဆိုရင်သူတို့မျက်နှာငယ်ငယ်လေးနဲ့နေတာ When a couple cannot have kids and then they don't have they don't have a lot of favors. နောက်သားသမီးများရှိပြီးတော့ကောင်းစားတဲ့လူတွေကတော့မျက်နှာပွင့်လန်းပြီးတော့ဝါကြွားတယ်
There are so many people who have a big family. They are very proud and very happy. နောက်နည်းနည်းလူသွားတယ်တာသမီများရပြီးတော့အောင်မြင်တဲ့ခါမှပဲဝမ်းမြောက်ဝါကြွားတာ Okay, only even if you have so many kids, with the kids are very successful, then you become prideful. တာသမီများဟာမိဘများရဲ့ဝါကြွားခြင်းမျက်နှာဖြစ်တယ် So basically, the kids are the what is it called? The joy for their parents. နောက်ပြီးတော့တာသမီများဆိုးတယ်ဆိုရင်တော့မိဘများမျက်နှာကဈေးစီလောက်ပဲရှိသွားတယ် when we have bad kids, then we don't have face anymore. Our face is like very small, tiny face. အဲ့ဒါကြောင့်တာသမီများတတိထားပါမိဘများကိုမျက်နှာငယ်စီတော်တူလားမျက်နှာပွင့်လန်းစီတော်တူလားဆိုတာခင်ဗျားပေါ်မှာအယံမူတည်တယ် So that's why kids, please try to understand that. I mean, do you want your parents to be happy, make them happy, or you want your parents to make them sad? ဆိုတော့ဖယားတဲ့ကေနာလူကိုဖန်ဆင်းတဲ့အကြောင်းရင်းကိုကျွန်တော်တို့ကျမ်းစာထဲကနေကြည့်ရအောင် So why did he created us? Let's look at from the Bible. ပထမအဆုံးကတော့ကမ္ဘာဦးကျမ်းအခန်းကြီး1အငယ်26ကနေ30နဲ့1တထိကြည့်မယ် From Genesis 1 chapter 26 to verse 31. ကျွန်တော်ဖတ်သွားမယ်နော်တဖန်ဖယားတဲ့ခင်ကငါတို့ပုံသဏ္ဍာန်နဲ့အညီတတန်တည်းလူကိုဖန်ဆင်းကြစို့သူဒီပင်လေငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းတားရင်တို့ကို၎င်းမြေပြင်လုံးနဲ့တကွာမြေပေါ်မှာတွားတတ်သောဒိဋ္ဌာန်ပေါင်းတို့ကို၎င်းအုပ်ဆိုးစီဟုအမိန့်တော်ရှိ၏ထို့သောဖျားသခင်ဒီမိမိဘုံတရာနှင့်အညီလူကိုဖန်ဆင်းတော်မူ၏ဖျားသခင်နှင့်ပုံတရာနှင့်အညီလူယောက်ျားလူမိန်းမကိုဖန်ဆင်းပေးလင်အချင်းတို့များပြားစွာမွေးဖွားကြလော့မြေကြီးကိုပြည့်စေ၍နိုင်ကြလော့ပင်လေငါတို့ကို၎င်းမိုးကောင်းကင်ငှက်တို့ကို၎င်းအသက်ရှင်၍မြေပေါ်မှာလှုပ်ရှားတတ်သောဒိဋ္ဌာန်ပေါင်းတို့ကို၎င်းအုပ်စိုးကြလော့ဟုမိန့်တော်မူ၍သူတို့ကိုကောင်းချီးပေးတော်မူ၏အဲ့ဒီထိအရင်ဖတ်ရအောင် Genesis 1 chapter 26 to 31 28 or 28, sorry. Then God said, let us make man in our image according to our likeness. Let them have dominion over the fish of the sea, over the bird of the air, and over the cattle, over the earth, and over every creeping things that creep on the earth. So that God created man in his own image, in the image of God he created him. Males and females he created them. Then God blessed them, and God said to them, be fruitful and multiply, fill the earth and subdue it. Have dominion over the fish of the sea, over the bird of the air, and over every living thing that move on the earth. ဖယားကလူကိုဖန်ဆင်းတာဟာဒီမြေကြီးကိုအုပ်စိုးဖို့ဖြစ်တယ် The reason why God created us is because we want to have a dominion over that. နောက်ပင်လေငါကုန်းပေါ်ကတရိစ္ဆာန်တွေအလုံးကိုအုပ်စိုးပြီးတော့များပြားစွာပွားများဖို့ဖြစ်တယ် And like not only like dominion over the fish of the sea and over the bird and the air, over everything that move on the earth, and not only that, we have to multiply. နောက်ရမှာအဲ့ဒီအတွက်ကိုဖယားတခင်နာရိတ်ခါလဲပြင်ဆင်ပေးထားပါတယ် In order to make it happen, he gave us so many resources. အငယ်29ကနေဖတ်မယ်ဖယားတခင်ကလည်းကြည့်ရှုလောမြေပြင်လုံး၌စပါးတီးကိုဖြစ်စေသောစပါးပင်အမျိုးမျိုးတို့ကို၎င်းမျိုးစေ့ကိုဖြစ်စေသောအသီးနှင့်ပြည့်စုံသောတစ်ပင်အမျိုးမျိုးတို့ကို၎င်းတင်တို့စားเสียဖို့ငါပေး29 Verse 29, and God said, see, I have given you every herb that yields seed, which is on the face of all the earth, every tree whose fruit yields seed, to you it shall be for food. ဒီနေရာမှာမြန်မာလိုကတော့စပါးလို့ပြောလိုက်တယ်နော်အားလုံးအသီးနှံတွေပြောတာဖြစ်တယ် Especially in here it says every herb. ဆိုတော့
ဖယားသခင်ကအလုတ်လုတ်ဖို့မဖန်ဆင်းဘူးနော်စဘာပင်ရရှိပြီးသားတစ်သေးရရှိပြီးသားဖြစ်တယ် But God doesn't want us to do anything, but then, all the harp is there already, all the yield is there already. ဒါဆိုရင်ဖယားသခင်ကအခုဆိုရင်တော့ကျွန်တော်တို့စဘာပင်တွေအသီးနှံတွေကအလိုလိုမဖြစ်လာဘူးလူကစိုက်မှပဲဖြစ်တော့တယ် It's like, all the harp and all the seed, like, it doesn't happen by itself, but we have to plant them. Now အဲ့ဒါကျွန်တော်တို့မြို့ပေါ်တို့တိုးတက်တဲ့နိုင်ငံမှာတော့စဘာတော်မစိုက်တော့ဘူးသီးနှံတွေမစိုက်တော့ဘူးမဆိုင်တဲ့အလုပ်ယုံမှာပဲလုပ်နေကြတယ်နော် But in a city, we don't plant those kind of harp and stuff, but, instead we were working in the factory. Now မနဲ့ဆိုထားတဲ့လူလည်းရှိတယ်ညလုံးပေါက်လုပ်တဲ့လူလည်းရှိတယ်အေးကြီးမဝကြဘူးပင်ပန်းကြတယ် We are very tired and we don't have enough sleep because some people work in the night shift and some people work in day shift. နောက်ပြီးတော့အဲ့ဓာတွေဟာဖယားသခင်နဲ့မောလရည်ရွယ်ချက်ထဲမှာပါသလားအဲ့ဒါလို့ဖြစ်ဖို့ Do you think that is God's original plan? လုံးဝမဟုတ် No, it is not. ဖယားသခင်အစင်သင့်အစားတောက်တွေကိုပြင်ဆင်ပေးသားဖြစ်တယ် God has given us and God prepared everything for us already. ဖြစ်နိုင်ပါမလားလို့ခမည်းတန်တရားရှိလိမ့်မယ် You might have doubt that it is possible. ဖြစ်နိုင်တယ်နှစ်ပေါင်း40လုံးလုံးဣသရေလလူတွေ3တန်းလောက်ရှိတဲ့ဥစ္စာကိုတခိုးမလုံးမဲနဲ့ကျွေးနိုင်တဲ့ဖရားဖြစ်တယ် God is the for 40 years about 3 million Israelites, he feed them. They don't have to do anything. အခုကျွန်တော်တို့ကျွေးသေးလားအဲ့ဒါလို့သူတို့လို့မကျွေးတော့ Do you think God is still feeding us like that? No. ဘာကြောင့်လဲဆိုတော့လူတွေကအပြစ်လုပ်တဲ့အတွက်ကြောင့်ဖြစ်တယ်သူစကားနာမထောင်ဖို့သူကျွေးတာမကြိုက်ဘူး The reason is because we don't follow him at all. We don't want to go his will at all. ဘာနဲ့တူတယ်လဲဆိုတော့မိဘကသားသမီးကိုကောင်းကျွေးနိုင်တယ်ဒါပေမဲ့သားသမီးအကျွေးမခံမို့သူ့နဲ့သူရှောက်သွားနေတယ်သူ့နဲ့သူကြံဖန်နေတယ်အဲ့ဒါနဲ့တူတယ် It is like, parents would like to feed their kids, but their kids doesn't want to listen to their parents and they do whatever they want. It's like it's the same example. အဲ့ဒီဥပမာကိုခရစ်တော်ကပျောက်တော်သားမှာကျွန်တော်တို့ပြောတယ်လေ In here we can see the lost son. သူကမိဖခင်ကကျွေးနိုင်ရဲ့သားနဲ့သူ့ဟာနဲ့သူပဲအခြားပြည်သူတွားပြီးတော့သူ့ဘဝကိုဖျက်ဆီးပလိုက်တယ်လေအဲ့ဒါဖယားသခင်ဌာနနေကျွန်တော်တို့ထွက်သွားတာနဲ့အတူတူပဲ So because the lost son chose to not live with his father, even though his father can feed him, but he do whatever he wants. This is the exact same example. သူကတော့ပြန်လာတတ်တယ်လူသားတွေကတော့မပြန်လာတတ်တော့ But that lost son come back to his fathers, but we don't want to come back. ကျွန်တော်တို့ပြန်လာကြရအောင် Let's come back to God. နောက်ပြီးတော့မှအဲ့ဒါကြောင့်ဖယားသခင်ဒါဆိုရင်အခုလောလောဆယ်မလုပ်ဘဲနေလို့ရသလားဆိုမရတော့ဘူးလေအခုအပြစ်လုပ်ပြီးသားလေ But right now, without walking, do you think it's possible to do it now? No, because we do sins. ဒါပေမဲ့အခုလဲဖယားသခင်ခိုင်းတာလုပ်ကြည့်ဖယားသခင်ကျွေးလိုက်မယ် But right now, if you do the will of God, then He's going to feed you. အခုကျွန်တော်ဖယားသခင်နဲ့အလိုတော်ဆောင်တဲ့အခါမှာလောကလုတ်ကိုမလုတ်ဘဲနဲ့ကျွန်တော်ဝလင်စွာကျွေးမွေးခြင်းခံရတယ် I have been doing the will of God, and therefore God is feeding me. I don't have to do the regular walk. နောက်ဒါဆိုရင်အားလုံးအဲ့ဒါလို့အမှုတော်ဆောင်တဲ့ဆိုရင်ဘယ်သူကကျွေးမလဲလို့ခင်ဗျာမေးခွန်းထုတ်နိုင်တယ် If there's a case, then you might ask me. It's like if everybody become a minister, then who is going to feed? ဖယားသခင်ကျွေးနိုင်တယ်မယုံအဲ့ဒါပြဿနာကတော့ဘယ်တော့မှလည်းမို့တော်ဆောင်မှာမဟုတ်လို့အဲ့ဒါတက်တည်ပြလို့မရဘူး But the thing is, it's kind of I cannot show you because the thing is, you're not going to trust what I said. အနည်းတစ်ထောင်ကာလမှာကုန်ကျွေးမယ်လေ In millennium, God is going to provide us everything. အဲ့ဒီနေ့တစ်ထောင်ကာလမှာဆိုစိုက်သမျှတွေကဖြစ်ထွန်းမယ် In millennium, everything that we see, everything is going to grow. နောက်ပြီးတော့မှအဲ့ဒီနှစ်ထောင်ကာလမှာဆိုအားလုံးကျမ်းမာမယ် In millennium, everybody will be healthy. အဲ့ဒီချိန်မှာဆို appointment မရှိတော့ဘူး At that time, we might not have the medical appointment at all. ထောင်လည်းမရှိတော့ဘူးစစ်တိုက်တာလည်းမရှိတော့ဘူး No jails, no wars.
နောက်ပြီးတော့အဲ့ဒီချိန်မှာဆိုရင် citizen ဖြီတာလည်းမရှိတော့ဘူး At that time, there might not be people, oh yeah, I need to take the citizen test, US citizen. စကားနားမလဲလို့အာနေတာလည်းမရှိတော့ဘူး Oh yeah, I don't understand English and stuff like that. That might not be there anymore. အဲ့ဒီနှစ်တောင်ကာလကိုယုံရဲ့လားခင်ဗျာရှိမယ်ဆိုတာ Do you believe that there will be a millennium? အဲ့ဒါကျမ်းစာထဲမှာပြည့်နဲ့ရေးထားပြီးသားဖြစ်တယ် It was written in the book of the Bible. လောလောဆယ်အဲ့ဒီအနှစ်တောင်ကာလကိုမရောက်သေးတော့ကျွန်တော်တို့ကနားမလည်နိုင်ဘူး We can't really understand it yet because we are not there yet. အခုကြောက်ကတ်လေးဖို့လိုတယ်ဆိုတာတွေလည်းနှစ်တောင်ကာလမရှိတော့ဘူး For some people who need to transplant the kidney, I mean, like in the millennium, there will be no more. သွားကြိုက်တဲ့မျက်စိနာတယ်လည်းမရှိတော့ဘူး Oh, I have tooth pain and I have an eye pains and stuff like that. There will be no more. အေးမဝတာလည်းရှိတော့မှာမဟုတ် No, and not enough sleep at all. ပင်ပန်းတာလည်းမရှိအားလုံးတွေကိုယ့်ရဲ့တေမောတပန်းပင်အောက်မှာထိုင်မယ်လို့ပြောတယ် Everybody will sit in the palm tree, under the palm tree. အဲ့ဒါဘာကြောင့်အဲ့ဒါလို့ထိုင်လို့ရတယ်လဲဆိုတော့စစ်လည်းမတိုက်ပူပင်တော့ကလည်းမရောက်နာလည်းမနာပင်လည်းမပင်ပန်းတဲ့ကြောင့်ဖြစ်တယ် Why can they sit in there peacefully is because there will be no more, there will be no other pain and there's အခုကဘာကြီးကတအားမြန်မာနိုင်ငံကျွန်တော်မြန်မာနိုင်ငံလာတဲ့လူတွေဆိုတော့မြန်မာနိုင်ငံအကြောင်းအများစုကတော့သိကြလိမ့်မယ် all of us are coming from Burma, so we know Burmese what was going on in there. အဲ့ဒီမှာဆိုရင်အခုငင်ဖက်မှုမရှိဘူးအရန်ပူပင်တော့ကရောက်တယ်ကြောက်ရတယ်တေးရတယ်နာရတယ်ငါရတယ် There's no peace over there at all because they are so afraid of the things, and then there's no food, nothing, no shelters and stuff. အဲ့ဒါဘာလဲဆိုဖယားရဲ့ရည်ရွယ်ချက်ကိုတော်လှန်လို့ပဲဖြစ်တယ် That is because it is against the will of God. ဒါဆိုရင်သူမြန်မာနိုင်ငံတနိုင်ငံတည်းပဲတော်လှန်တာလားဆိုတော့မတကဘာလုံးပဲဒါပေမဲ့မြန်မာနိုင်ငံတော့ပူပြီးတော့မဲ့တယ် Do you think that's only in Burma? But no, I mean, it's like, when you look at the worldwide, there's a lot of things. Now Israel နဲ့ Hamas လည်းခုဘာလုံးဖြစ်နေတာလဲအဲ့ဒါလဲအဲ့ဒီစကားနာမထောင်ခြင်းရဲ့အသီးတွေကိုရိတ်ရတယ် That is because they are ripping something that they don't listen to God, and especially happening in Israel and Hamas also. လုံးဝမတရားဘူး It's not justice. တရားမျှတမှုအော်နေကြတယ်အော်လီလီမတရားလီဖြစ်တယ် The more they said about justice and the more they said about peace, the worse it will be. အော်စီယာကောင်းတယ်နော်စစ်သားတွေကိုဘယ်လိုစုဆောင်းလဲဆိုတော့ငင်းချမ်းကြီးအတွက်ဆိုပြီးတော့လူတက်ဖို့လေအဲ့ဒါ When they collect soldiers, what happened is like they are looking for peace, but actually, I mean, for killing people. စစ်သားတွေဆိုတာကလူဘယ်နိုင်ငံနာပဲစစ်သားပဲဖြစ်လူတက်ဖို့လေလူပြုစုဖို့မဟုတ်ဘူးလူတက်ဖို့ From every country's soldiers, I mean, it's like what they do, they kill others. အဲ့ဒါကိုဘယ်လိုခေါ်တယ်လဲဆိုငင်းချမ်းကြီးအတွက်တဲ့ They call it as peace. လူကဖြီရှင်းတော့အဲ့လိုပဲဖြစ်နေတာ When human try to solve, and that is the result. ဒါကြောင့်လူပြဿနာကိုလူကမဖြီရှင်းကြစို့နဲ့ That's why the human problems, let's not solve by ourselves. ဖယားသခင်ကိုဖြီရှင်းခိုင်းပါ Let God solve our problems. အခုဒိုင်းနိုင်ငံတွေဖယားကိုဂယုစိုက်ကြသလားခေါင်းဆောင်တွေက Do you think countries, the leader of the countries, listen to God? နိုင်ငံရေးသမားတွေစစ်သားတွေဖယားသခင်ကိုဂယုစိုက်တဲ့လူများမလား Do you think the politicians listen to God's words? No လုံးဝနားထောင်မှာမဟုတ် No, I don't think so. ဒီပြောရင်တောင်မှမကြိုက်ဘူး Even when we tell, they don't like it. တို့ကနဲ့တို့ဖြီရှင်းချင်ကြတယ် They try to resolve their problems. အဲ့ဒါကြောင့်ဖြီရှင်းလေရှုပ်လေပဲ The more they try to resolve it, the more complicated. တီလေနာလေနေပျက်စီးလေဖြစ်တယ် The more people died and it worsened. ဒါပေမဲ့ကျွန်တော်တို့သဘောပေါက်သလားလူထုကရော But do we understand that? No နှလုံးကနားမလေကြဘူးကျွန်တော်တို့ No, we don't ကျွန် understand တော် it. တို့မျက်စိကားနေလေ We are like blind. ဖယားသခင်နဲ့အစီအစဉ်ထဲမှာပြန်သွားရအောင် Let's go to God's plan. တကဘာလုံးဖယားကအုပ်စိုးမဲ့ခြင်းကတော့အနှစ်ထောင်ကာလဖြစ်တယ် God is going to rule over, that will be in the millennium. ဒါပေမဲ့ဒီအချိန်မှာတော့ဘယ်လိုနည်းနဲ့မှကျွန်တော်တို့တကဘာလုံးအတွက်ကိုဖြီရှင်းလို့မရတဲ့အချိန်ဖြစ်တယ် But it is a time that God cannot control everything yet.
ဒါပေမဲ့ကျွန်တော်တို့တကူချင်းတော့ဖယားတကယ်လို့အုပ်ဆိုးစီနိုင်တယ် But we can let it rule over individual through all of us. Now ကျွန်တော်တို့မိသားစုကိုတော့ကြိုးစားလို့ရတယ် But we can try within our family, ကျွန်တော်တို့အသင်းတော်လောက်အထိတော့ရတယ် within our church. ကျွန်တော်ကိုယ်တိုင်ကိုဖယားကအုပ်ဆိုးဖို့ရန်အရန်ကြိုးစားနေတယ် I'm trying that God rule over me. နောက်ပြီးတော့ကျွန်တော်မိသားစုကိုလည်းအုပ်ဆိုးဖို့ရန်ကြိုးစားပြင်မယ်လို့မအောင်မြင်သေးဘူး At this point, I'm not that successful yet within my family to God to rule over us. ဒီအသင်းတော်လည်းကျွန်တော်တတ်နိုင်သမျှကိုခင်ဗျားတို့ကိုဦးဆောင်နေတဲ့ဆွဲဆောင်နေတဲ့ဖယားအုပ်ဆိုးတဲ့အသင်းတော်ဖြစ်ဖို့ For this church too, I try so hard so that God is going to control all of us. ဒါပေမဲ့ခင်ဗျားတို့တဘောမတူရင်တော့မရဘူး But if you don't agree with me, it is impossible. ကျွန်တော်တို့ဖယားအုပ်ဆိုးတဲ့ဒိုင်းနိုင်ငံတွေကတော့ကျွန်တော်တို့အကုန်လုံးကမှပြောလို့မရတာသူတို့ကတော့ဘယ်တော့မှကျွန်တော်တို့နားထောင်မှာမဟုတ်ဘူး We can go too far to all the countries and stuff like that. ဒီအသင်းတော်ရင်းမှာတော့ရတယ်နော် Within this church, that's possible. နားထောင်ပါဖယားစကားနားထောင်ပါကျွန်တော်စကားမဟုတ်ဘူးလေ Listen to the God word. This is not my word. ဖယားကျွန်တော်တော့ supervisor ပဲဖြစ်တယ် supervisor တွေကသူတို့သဘောနဲ့မခိုင်းဘူးအထက်ကခိုင်းတဲ့အတိုင်း supervisor လုပ်တာ I'm just a supervisor, but the supervisor is doing from the superior. Now supervisor တွေကတခုခုခိုင်းနေဆိုရင်သူတို့ကိုမမုန်းပါနဲ့အဖက်ထက်ကခိုင်းတာ So when the supervisor asks you to do something, don't get mad at them because he was asked from the superior. ဒါကြောင့်ဖယားသခင်ကနေပြီးတော့ကျွန်တော်တို့တူချင်းတိမ်ထောင်ချင်းဒီအသင်းတော်ကိုအုပ်ဆိုးတယ်ဆိုရင်တော့ဖယားသခင်ရဲ့ရည်ရွယ်ချက်ပြည့်စုံနိုင်တယ် So it is possible to fulfill the will of God individually, in the families and in the church. ကျွန်တော်ဘယ်လိုနေနေလဲတော့မသိဘူးဖယားသူကနဲ့သူနီးရှိတယ် But I don't know how it will be, but God has His own way. ကျွန်တော်တို့ကျွေးမွေးမယ်ပြုစုမယ်ကျမ်းမာချမ်းသာစေမယ် But He's going to feed us, He's going to take care of us, He's going to do everything for us. နာမိသားစုအလိုက်လဲကောင်းကြီးခံစားနိုင်တယ်အသင်းတော်လိုက်လဲကောင်းကြီးခံစားနိုင်တယ် We are going to be a blessing in the church and also in a family and individual also. ကျွန်တော်တို့ကျမ်းစာမှာပြန်သွားရအောင် Let's go back to the Bible. အငယ်30မှာမိသားမိုးကောင်းကင်ရဲ့အသက်ရှင်၍မိပေါ်မှာတွားတတ်တော်တိရစ္ဆာန်မျိုးအပေါင်းတို့စားစရာဖို့မြက်ပင်အမျိုးမျိုးတို့ကိုဘေးမေကိုမိန့်တော်မူသည့်အတိုင်းဖြစ်လေ၏ Verse 30, and also to every beast of the earth, to every birds of the air, and to everything that creep on the earth, in which there is life, I have given every green herb for food, and it was so. အခုတော့ကျွန်တော်တို့တိရစ္ဆာန်တွေကိုတိရစ္ဆာန်တွေစားဖို့မလောက်တော့ဘူးလေအဲ့ဒါကြောင့်လူတွေကထွက်တိုးအောင်ကိုမြေဩဇာတွေဓာတ်မြေဩဇာတွေနဲ့ပိုးသက်ဆေးတွေသုံးနေရတယ် There's no enough food for the birds and stuff like that. That's why we have to use fertilizers and stuff like that for the human being has to use. အဲ့ဒီမြေဩဇာတွေနဲ့ဓာတ်မြေဩဇာတွေသုံးခြင်းအပြင်အဲ့ဒီအပင်တွေစားတော့အဲ့ဒီအပင်တွေအတီးကိုကျွန်တော်တို့လူရောတိရစ္ဆာန်စားတဲ့ခါမှာဘာဖြစ်ကုန်တယ်လဲဆိုတော့ကျွန်တော်တို့မှာယောဂပွားများလာတယ် So we are using the fertilizers, and then from that fertilizers, all the trees and stuff like that, taken by the human and also the animals. And then when we take all that animal things, then we become unhealthy. ဒါကြောင့်လူကလည်းရပါတယ်ဆိုတော့သိပ္ပံပညာတွေကနေပြမဖယားကိုအာန်တုတယ်လေ Human being we said yes, we are okay with that. That's what the scientists said. Now ကျွန်တော်အေဂုတ်တုပြည်မှာမောရှေနဲ့အာရွန်ကနေနမိတ်လက္ခဏာပြတဲ့အခါမှာဒီသူတို့ရဲ့ဥစားလေသူတို့နတ်ဆရာတွေကလည်းသူတို့နီးတူအစပိုင်းမှာတော့လုံနိုင်ပါတယ် When Egypt magicians when Moses and Aaron showed the miracles, at the same time, simultaneously, the Egyptian magician can also do in the beginning too. But in later, they cannot do.
အခုတိတ်ပန်ပညာရှင်တွေလူတွေကလည်းဖယားမလိုပါဘူးကိုယ့်အနေကိုလုံနိုင်တယ်ဆိုတော့လူလဲတက်တန်းမတီအောင်ကိုသူတို့ကြိုးစားတယ်ဘယ်တော့မှရမှာမဟုတ်ဘူး So the scientists trying to say that, we are going to extend the life of the lifespan and stuff like that, but they won't be able to do that. နောက်ကျွန်တော်တို့ယောဂလည်းအမျိုးစုံနေ့တိုင်းပဲတခါရနဲ့စမ်းသပ်မှုတွေလောက်ပြီးတော့ကုသတယ်ပူပြီးတော့ပွားလေဖြစ်တယ် All the scientists and all the physicians are trying to come up with a lot of medicines, and they're trying to detect, but it worsened and worsened. အနစ်တရားကြော်ဖို့မလွယ်ဘူးနော် It is not easy to be over 100 years old. ရီမလွန်မှုမိခင်မှာဆိုအသက်ဘယ်လောက်ရှိကြသလဲ Before the flood, how many years do they live? 900ကျော်အသက်ရှင်ကြတယ် 900, around 900 and above. အခုပညာရှင်တွေလုံနိုင်သလားအဲ့ဒါ Do you think they can do that? အဲ့ဒါတမိုင်းမှာရှိခဲ့ပြီးပြီ It was in the history. Now အနစ်ထောင်ကာလမှာစနစ်တစ်ထောင်တိပြန်ရှင်ခိုင်းတော့မယ်ဖခင်က But in millennium, everybody will live around 1,000 years. ဖခင်ကိုမတူနဲ့နော်မပြိုင်နဲ့ Don't try to do whatever, replicate what God does. ဖခင်တကယ်นะလောက်လိုက်ရင်အကုန်လုံးအဆင်ပြေမယ် If God is taking care, everything will be smooth. ဖခင်တကယ်နီးကလူစဉ်းစားလို့မရဘူး God weighs something that man cannot think. လူကလည်းအတော်တန်တော့အန်တုနိုင်တယ် The human beings, to some extent, they will be able to replicate. Now တဘောကကုတ်တို့စစ်သားတွေလိုက်တဲ့အခါမှာတညဒွင်းချင်းမှာပင်လေနေကိုဖြက်ပြမပြက်စီပြီးတော့မှဖြက်တန်းခွင့်ဖယားကပေးတယ်အဲ့ဒါခိုးထိမတတ်နိုင်သေးဘူးပြီးသိမ့်ပတ်ပညာရှင်တွေက When the Pharaoh soldiers were behind the Israelite, they have to cross the Red Sea within 24 hours, within a night. But they can cross it. But until now, there is nothing that human can do those kind of miracles. နေပေါင်း40မာနမောနဲ့ကျွေးနိုင်တယ်အဲ့ဒီမာနမောကကောင်းကင်မှာစိုက်တာလားမဟုတ်ဘူးဖယားတကယ်နဲ့လောက်တာ For 40 years, the Israelite were fed by manna. Do you think where can it get from? From the top, it come down. အဲ့ဒါကြောင့်အခုခမည်းတော်ကျွန်တော်တို့ကိုကောင်းသူခိုင်းတာလောက်ပါမယုံရင်ယနေ့ပဲတခါနဲ့လောက်ပါတခါနဲ့ဖယားသခင်ခိုင်းတဲ့ဥစ္စာကိုဖယားကမကျွေးဘဲနဲ့မနေဘူး Decide today to follow him. If that's the case, then God is going to feed you. Don't ဒါပေ worry မဲ့ about it. ဖယားစကားနာထောင်တဲ့လူတွေကချုပ်တင်းနေရတယ်နော်ကျွေးသမီးမစားတော့ဘူး Even some people who is doing in his ministries, they just have to control themselves because people have been feeding good stuff to them. နောက်ပြီးတော့မှကျွန်တော်တို့အငယ်ဥစ္စာဖတ်ရအောင်နော်အငယ်31ဖျားသခင်ဒီမိမိဖန်ဆင်းသမျှသောအရာတို့ကိုကြည့်ရှုလင်အလွန်ကောင်းတွေကိုမြင်တော်မူ၍ညအိုးနဲ့နာနဲ့ဒီစတ္တမရက်ဖြစ်လေ၏ Then God saw everything that he had made, and indeed it was very good. So the evening and the morning were the sixth day. ဖယားကမကောင်းတာမဖန်ဆင်းဘူး But God doesn't create a bad one. ဖယားတကယ်အကောင်းဖန်ဆင်းပေမဲ့လူနဲ့စာရဏမှွေနောက်ပလိုက်တာ God created everything is good, but then the problem is human and Satan make it worse. ကျွန်တော်တို့အဲ့ဒီရဲ့သားကောင်တွေဖြစ်တယ် We are the prey. အဲ့တော့ကျွန်အဲ့ဒါကိုဆက်လက်ပြမှာဖယားကိုအပြစ်မတင်ပါနဲ့ That's why we should not what is it called? Blame God. ကျွန်တော်တို့မိသားသမီးတွေကိုမိဘတွေကိုဘာကြောင့်ငါ့ကိုမွေးတာလဲလို့အပြစ်တင်တတ်တယ်လေတချို့လူတွေက Some kids said that why did you have me then? ဘာကြောင့်မကျွေးနိုင်မဲနဲ့မွေးတာလဲလို့ If you cannot feed me anyways, then why did you have me? ဖယားသခင်စကားနာမထောင်လို့အဲ့ဒါလို့ဖြစ်ကုန်တာ That is because we don't listen to God. ဖယားစကားအားလုံးမိမတွေကိုယ်တိုင်ကနားထောင်တယ်အားလုံးကနားထောင်တယ်ဆိုဖယားကအကုန်လုံးကိုလှပစွာနဲ့ကျွေးမွေးပြုစုကောင်းကြီးခံစားစေမယ် If we listen to God, then God is going to provide us.
ဆိုတော့ညီကောင်မောင်နှမတို့ကျွန်တော်တို့ဖယားဌာ၌ပြန်လာကြရအောင် Therefore, all of us, let's go back to him. Let's turn back to him. ကျွန်တော်ခဏခဏပြောတဲ့အတိုင်းပဲနှစ်ပေါင်း48နှစ်လုံးလိုက်တာဖယားတခင်ကအယံကောင်းတယ် I have been in the ministry for 48 years. God is so good. ကြားလေးကောင်းလေးဖြစ်တယ် The longer, the better he is. ခင်ဗျားတို့လည်းအခုလိုက်လာတဲ့လူတွေရှိတယ်နော်အဲ့ဒါတို့လည်းဟုတ်တယ်လို့ကျွန်တော်ကိုထောက်ခံနေကြတယ် Some people will agree with me, whoever come along with me, and then they will say, yes, he is right. ဒါပေမဲ့အဲ့ဒီလိုအဘေးနာပတ်ဝန်းကျင်မှာတတိပြနေရင်လေငါတို့နဲ့မဆိုင်ဘူးလုံနေသေးတယ်ခင်ဗျားတို့ Even though you have seen and in your eyes a living proof, but then some people said, is it possible? ကျွန်တော်တို့စစ်ကောမဝင်စားတာနားကောမထောင်တာ We are not interested in it at all, and we don't want to listen at all. ကောက်ကငင်ကယနေ့ပဲတခါတည်းနဲ့ဖိုက်ကဲတာဆိုဖယားလူတော်ပဲဆောင်းတော့မယ်လုံးကြည့်ဖယားတကေနာသူဂတိမတီပဲနဲ့မနေဘူး God is the promises God. He keep His promise. If you follow Him, He is going to take care of you, feed you. ဖယားကိုတန်တရားမရှိပါနဲ့ Don't doubt God. ဖယားတကေကိုအပြစ်မတင်ပါနဲ့ Don't blame God at all. ဖယားတကေအကောင်းဖန်ဆင်းတာ God created us to be good. Now တချို့လူတွေကကျွန်တော်တို့ကဖယားတကေမဖန်ဆင်းဘူးလို့ပြောနိုင်တယ်နော် Some people might say that God doesn't created me. ကျွန်တော်ဥစားမှာကြည့်ရအောင်ယေရမိအခန်းကြီးဘယ်လောက်လဲယေရမိအခန်းကြီး1အငယ်9မှာနော်ယေရမိက prophet ယေရမိလေနော်1အငယ်9မှာတင့်ကိုအမိဝမ်းထဲ၌ငါမဖန်ဆင်းမီတင့်ကိုငါသိပြီမဖွားမီကပင်တင့်ကိုငါတန့်ရှင်းစေ၍လူအမျိုးမျိုးတို့အဖို့ prophet ရာ၌ခန့်ထားပြီဟုမိန့်တော်မူ၏。 Some people might say that He doesn't created me, but Jeremiah chapter 1 verse 5 specifically it says, before I formed you in the womb, I knew you. Before you were born, I sanctified you. I ordained you a prophet to the nations. ဒီမှာတင့်ကိုအမိဝမ်းထဲ၌ငါဖန်ဆင်းတယ်လို့ပြောတယ်နော် In here we can say that I formed you in the womb. ကျွန်တော်တို့ရှုနာတွေတော့မဖန်ဆင်းတော့ဘူးမိဘကအဖြစ်ဖန်ဆင်းတယ် Not from the dust anymore, but through our parents. အဲ့ဒါလို့ဖန်ဆင်းတဲ့ခါငါကိုတင့်ကိုငါဖန်ဆင်းတယ်ဆိုတဲ့အတွက်ကြောင့်ယေရမိတယောက်တည်းဖန်ဆင်းတော့မှအယောက်တိုင်းကိုဖခင်ကဖန်ဆင်းတယ်ဆိုတာသိရတယ် Yeah, in here it says I form you. That means not only Jeremiah, you and me also are included. နောက်ပြီးတော့မှသူ့ကိုဘာအတွက်လဲဆိုတော့တန့်ရှင်းစေပြီးတော့မှတန့်ရှင်းတယ်ဆိုတာကရီချိုးတာပြောတာမဟုတ်ဘူးဒီဖယားသခင်အလိုတော်အပြင်ဘက်ကစာတန်အလိုလောကအလိုထဲကနေမှတန့်ရှင်းတာကိုပြောတာဖြစ်တယ် So basically in here it says I sanctify you, basically sanctify from the Satan's wall. နောက်ပြီးတော့မှလူအမျိုးမျိုးတို့အတွက်ကို prophet အရာ၌တင့်ကိုငါခန့်ထားပြီလို့ပြောတယ် And then here it says I ordained you a prophet to the nations. အခုများစွာသောလူတွေကဖယားသခင်ငါကိုအဲ့ဒါလိုမခိုင်းဘူးလို့ထင်ကြတယ် But very sadly, majority of people they think that God never asked me. ဒါပေမဲ့ကျွန်တော်တို့ဟာတင်းတို့ဒီလောကအလင်းလို့ခရစ်တော်ကပြောတယ်လေမာသဲခန်းကြီး9အငယ်14မှာ In Matthew chapter 5 verse 11 it says 14 verse 5 Matthew chapter 5 verse 14 it says I am the light of the world. You are the light of the world. I'm sorry. Now တင်းတို့ဒီအလင်းဆိုတာကငါတို့မလင်းချင်ဘူးလို့ရှိသလား the light cannot say that, oh, I don't want to be light. You can't say that. အလင်းဆိုတာကအကောင်းရောအဆိုးရောအကုန်လုံးပေါ်စီတယ်လေမြင်စီတယ်လေထင်ရှားစီတယ်လေ The light basically reveal all the good and the bad. အဲ့ဒါကြောင့်အလင်းဆိုတာကဒါဆိုရင် prophet တွေပဲလင်းတာလားယုံကြည်သူတိုင်းပဲလား If that's the case, then the question might be only prophet or you and me is included. ယုံကြည်သူတိုင်းဒီအလင်းလို့ပြောတယ် In there, it's specifically said
all the believers are the light. ဒါပေမဲ့ဝမ်းနည်းစရာကောင်းတာခရိယန်တွေကအယံပြင်းတယ်မဟုတ်ရင်လေလုံးဝငါတဘောဖြစ်တဲ့အတွက်ကြောင့်လုံးဝမလင်းချင်ကြဘူး But very sadly is like, all the Christians, we are being lazy and we don't want to become a light. ခင်ဗျားတို့မီးအိမ်ပဲပဲဒန်မီးပဲပဲမလင်းနိုင်ဘူးဆိုရင်ခင်ဗျားတို့ဘယ်လိုလုပ်လဲပေါက်ပလိုက်တယ်မလား If the touch light or the flashlight, if it does not work, and then you just throw away, isn't it? တခါနဲ့ဘယ်လိုပဲလဲငီးဘယ်လိုပဲနှိမ့်မလင်းနိုင်ဘူးဆိုတော့လွန်ပလိုက်တယ်လေ If the touch light or the flashlight, if it doesn't work, and what do you do? You just throw away, isn't it? အဲ့ဒါကျွန်တော်ကိုဖယားကမလွန်ပလိုက်တာတော်သေးတယ်နော် we should be very happy that God doesn't throw us away because we are not the light. ဒါပေမဲ့ခလုတ်တိုက်ခိုင်းတယ်ကိုဟိုခင်စာနဲ့တော်လကောင်းကားတိုက်နဲ့တော်လကောင်းအမျိုးဒုက္ခရောက်ခိုင်းတယ်ဒါနဲ့လေသဘောကိုမပေါက်နိုင် But God is showing us, revealing us. Showing us sometimes we have problems here and there and stuff, but still we cannot understand it. ကျွန်တော်တို့နောက်ပြီးတော့မှကျွန်တော်တို့ကဟိုတရားဟောဆရာဟာအမျိုးနဲ့special ဖခင်ကရွေးတယ်လို့ထင်တယ်မဟုတ်ဘူးယုံကြည်သူတိုင်းဖြစ်တယ် We think that the preachers are only selected people. No, it is not. All believers are. တစ်ပေခန်းကြီးနဲ့အငယ်ကိုမှဆိုရင်တင်တို့မူကမောင်မိုက်မအလင်းတို့ခေါ်သွင်းတော်မူသောသူဤကုံကြီးစိုးရမတော်များကိုဖော်ပြစေခြင်းကရွေးချယ်သောအမျိုးဖြစ်တယ်လို့ပြောတယ်။ဒါကြောင့်ကျွန်တော်တို့ဟာမောင်မိုက်ကနေအလင်းတို့ခေါ်သွင်းတဲ့ဖယားရဲ့ဂုံကိုဖော်ပြဂုံနဲ့ကြီးစိုးတော်ဖော်ပြဖို့ရန်ဖြစ်တယ်။ In here, 1 Peter chapter 2 verse 9. But you are a chosen generation, a royal priesthood, a holy nation, his only special people, that you may proclaim the praise of him who called you out of darkness into his marvelous light. ကျွန်တော်တို့ကရှင်ပေါလုရေးထားတဲ့ဝိညာဉ်စုကြီးစိုးတွေကိုတအားဖတ်တယ်ထင်တယ် I think we read only the fruits of the spirit written by Paul. The gift of the spirit. ကျွန်တော်တို့ကဒီစုကြီးစိုးမရဘူးဟိုကြီးစိုးမရဘူးလကအဲ့ဒီဥစ္စာတွေ We said, I don't have this kind of gift, I don't have this kind of gift, but it's not. ဘယ်တော့ခလေးမွေးစုကြီးစိုးရတယ်လို့ရှိလေအကုန်လုံးယူကြည့်တယ်လေရတယ်လေ That's why we deceive ourselves that, I don't have the talent or I don't have the gift to tell the gospel to some of the people. ဟုတ်တယ်တခါလူတိုင်းကစကားမပြောတတ်ဘူးလူတိုင်းကနေမဥဆောင်တတ်ဘူးဒါပေမဲ့ဖယားသခင်နဲ့ကောင်းကြောင်းပြောတာတော့လူတိုင်းရတယ် But not everybody will become a preacher, not everybody will become a full-time ministers and stuff like that, but every Christian, every believer would be able to, everybody know how to gossip. အတင်းပြောတဲ့ကျန်တောင်မရှိဘူးနော်အကုန်လုံးတတ်တယ် There's no Bible something like about gossiping lessons, but we know how to gossip. လူနေတိုင်းကျွန်တော်တို့စကားပြောနေတာတဝက်လောက်တော့ကျွန်တော်စိတ်ထင်တာတော့အတင်းပြောတာပဲအတင်းဆိုတာကလည်းပြောအောင်မယ်လူများမကောင်းကြောင်းလေအဲ့ဒါကိုအားလုံးပြောအဲ့ဒါကြောင့်ကျွန်တော်တို့ဖယားအလိုတော်ကတော့ဘာလဲဆိုတော့ကသူကောင်းကြောင်းကိုပြန်လည်ပြောပြဖို့ဖြစ်တယ် What is the will of God is in order to share the gospel about how good he is. နောက်ပြီးတော့ကျွန်တော်တို့ဖယားသခင်ကလူကိုဖန်ဆင်းတဲ့အကြောင်းရင်းတစ်ခုကိုဗျာဒိတ်ကျမ်းအခန်းကြီး၄အငယ်7မှာ created us. အိုးထာဝရဖယားကိုတော်ဒီခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူပြီးထိုအရာတို့ဒီအလိုတော်ကြောင့်ဖြစ်၍ဖန်ဆင်းလျက်ရှိကြပါ၏ထိုကြောင့်ကိုတော်ဒီဘုံအသေးတကူတော်ကိုခံစားထိုက်တော်မူ၏ဟိုလျှောက်ဆို၍ပလင်တော်ရှိ၌မိမိတို့တရဖူများကိုချထားကြ၏. Revelation chapter 4 verse 11. You are worthy, O Lord, to receive glory and honor and power, for you created all things, and by your will they exist and were created. အလိုတော်ဆိုတဲ့ဥစ္စာပဲ။ဘာကြောင့်ဖန်ဆင်းတာလဲ။အလိုတော်ရှိတယ်ဒါပဲ Why he created us? Because it is his will. ခင်ဗျားလဲဘာကြောင့် iPhone ဝယ်တာလဲအလိုရှိလို့လေ Why did you buy an iPhone? Because your will. iPhone ကငါဒီလူကတော့ရုပ်ဆိုးတယ်ငါသူတုံးရင်တော့ငါ
လေအလုံးမလုံးဘူးလို့လုံးရင်ခင်ဗျာစိတ်ဆိုးမလား You know, if iPhone can speak and then said, oh yeah, he's so ugly, that's why I'm not going to work for him. Do you think if that's the case, will you like it? ခင်ဗျာကားဝယ်တာလူချင်းတို့ဝယ်တယ်မလား You bought a car because you want it, isn't it? နော်အဲ့ဒီကားကဒီလူကတော့ငါကိုမောင်းတဲ့အတိုင်းမသွားဘူးလို့ပြောရင်ခင်ဗျားတို့ဘယ်လိုခံစားရမလဲ How about if the car said, I will not go because I don't like my owner, how would you feel? ဖယားတခင်ကလိုဖန်ဆင်းတာအလိုတော်ရှိလို့ဖန်ဆင်းတယ် The reason God created is because of his will. ဘာအတွက်လဲဘုံအတည်းတကိုးတော်ရှိဖြစ်ဖို့ရအတွက်ဖြစ်တယ် Why is that? Because to receive glory and honor and power. Now ကောလောသဲအခန်းကြီး1ငယ်16မှာလဲကြည့်ရအောင် And Colossians chapter 1 verse 16, let's look together. အကြောင်းမူကားထိုသားတော်တွေကောင်းကင်ပေါ်မြေကြီးပေါ်မှာရှိသမျှသောယူပအရာအာယူပအရာယာဇပလင်ဖြစ်စေအစိုးရချင်းတကူဖြစ်စေအထွတ်အမြင့်ဖြစ်စေအာနာဆက်ဖြစ်စေခတ်သိမ်းသောအရာတို့ကိုဖန်ဆင်းတော်မူ၏ထိုသခင်အားဖြင့်၎င်းထိုသခင်အဖို့လုံးငါ၎င်းခတ်သိမ်းသောအရာတို့တွေဖန်ဆင်းလျက်ဖြစ်ကြ၏Colossians chapter 1 verse 16. For by him all things were created that are in heaven and that are on the earth, visible and invisible, whether thrones or dominions or principalities or powers. All things were created through him and for him. တို့အတွက်ဖန်သူကဖယားကဖန်ဆင်းတယ်ဖယားအတွက်ဖြစ်တယ် Why he created is because it is for him. ကျွန်တော်တို့ပစ္စည်းလောက်သမျှဟာကိုယ့်အတွက်မဟုတ်လား Everything that we do, that is for us, isn't it? ကျွန်တော်ဝေသမျှတွေလည်းကိုယ့်အတွက်မဟုတ်လား Everything that we bought, that is for us, isn't it? ကျွန်တော်တို့ဘာကြောင့်သူများကယူသွားရင်စိတ်ဆိုးတယ်လဲဆိုတော့ကိုယ့်အတွက်ကိုဝေပြီးတော့သူများယူသွားတယ်ဆိုရင်စိတ်ဆိုးတယ်လေ You know, some people took away our properties, then we are kind of mad. Why is that? Because that is for us. We bought it for us. ကျွန်တော်တို့အားလုံးတွေဖယားအတွက်ဖြစ်ရမယ် Everybody, we should be for him. ဒါပေမဲ့အခုအားလုံးတွေဖယားကတုံးလို့ရသလား But do you think God can use all of us? ကျွန်တော်တို့ကကြိုက်တယ်လို့ပဲကိုယ်တဘောနဲ့ကိုယ်သက်ရှင်ကြတယ် We live according to our will. ခမည်းအိမ်ထဲမှာရှိတဲ့ပစ္စည်းမှန်တယ်မဲ့ခမည်းမဝယ်တာမရှိဘူးနော်သူများပေးတာကလွယ် Everything that belong in your household, you bought it majority of the time, unless you get a gift from some other people. အဲ့ဒီအိုးခွက်ပကံတွေအင်ဂျီတွေငါတို့ကတော့သူကျွန်တော်တို့ဝတ်တော့မယ်ဆိုသူကပြန်သွားတယ်တခါနဲ့အိုးတွေလည်းတုံးတော့မယ်ဆိုသူတို့ကလည်းထွက်သွားတယ်ဆိုရင်ဘယ်လိုခံစားရမလဲ How would you feel when you're about to wear your clothing and all try to eat and all the plates are going there? No, I don't want to be there, and then they just get out. And how would you feel? ထိုင်ခုံတွေလည်းထိုင်တော့မယ်ဆိုရင်သူကတခါနဲ့ပြန်သွားတယ်နော်မရှိတော့ဘူးဘယ်လိုခံစားရမလဲ How would you feel in your household that your seat is disappear or he doesn't want to sit? Well, how would you feel because it was there? ကားလည်းမောင်းတော့မယ်ဆိုမှသူ့အတဲ့ကိုထွက်သွားတယ်ဆိုဘယ်လိုခံစားရမလဲ How about a car? It's not there by the time when you need it. How would you feel? ထမင်းလည်းချစ်ပြီးမှတခါနဲ့စားတော့မယ်ဆိုတော့သူကတခါပျောက်သွားတယ်ဆိုဘယ်လိုလုပ်မှာလဲ And the food, you know, you're ready to take it and you're ready to eat, but if it's not there, how would you feel? ကျွန်တော်တို့လည်းဖယားတဲ့ခင်ဗျာသူ့အတွက်ကျွန်တော်တို့ကိုဖန်ဆင်းပြီးတော့မဟုတ်ငါတဘောလို့လုပ်ပလိုက်တယ်လေသူတုံးတော့မယ်ဆိုတုံးမခံတော့ So here's the thing, that God created us and for him, and then it's like, you know, whenever he's trying to use us, and then we are not there anymore, then how would God feel? တာသမီးတွေလေတခါနဲ့ငငယ်တော့ကတော့ကျွေးမှုပြုတ်ဆို့တယ်ကြီးလာတော့မိဘကိုငီးရမယ်လေ You know, we're taking care of our kids, and then when they're getting older, and then they would be able to help us, isn't it? ဒါပေမဲ့မိဘကိုငီးမဲ့စာမိဘကိုဒုက္ခပေးနေတယ်ဆိုရင်မိဘတွေဘယ်လိုခံစားရလဲ But how about instead of helping them to the parents, but if they give them troublesome to the parents, how would the parents feel? အဲ့ဒါကြောင့်ကျွန်တော်တို့ကိုအပြစ်ကိုမြင်မိလား Do you see your sins now? ကျွန်တော်ဘယ်သူမှဒုက္ခမပေးပါဘူး Oh yeah, you might say, I don't give problem to others. ငါနှိမ်ချတယ်ဘယ်လောက်ပဲပြောဖယားကတုံးလို့မရခင်ဗျာအဲ့ဒါမဟုတ်သေးဘူး You might say that I am humble, but if God cannot use you, then it's just meaningless. ခင်ဗျာ
တငယ်ချင်းတွေစမှာဘလောက်ပဲကောင်းကောင်းမိဘစိတ်ဆင်းရဲတယ်ဆိုရင်တော့အဲ့ဒါမင်းအမင်္ဂလာပဲ How about if you are, I mean, you are very good to your friends and families, to the friends, but you're not good to your immediate families, then it's not good. အမေရိကန်ကလေးတွေရဲ့အကျင့်ဆိုးတစ်ခုကျွန်တော်ပြောမယ် One of the bad things about American children, သူတို့တငယ်ချင်းတွေစီမှာတော့သူတို့အရန်ကောင်းတယ်နော်မိဘစီမှာတော့အရန်လုံးဝမကောင်းဘူး they're really good to their friends, but not good to their parents. မိတငယ်ချင်းတွေကိုနည်းနည်းလေးမှထိမခံမို့တဘောကမင်းသူတို့တငယ်ချင်းကိုနည်းနည်းဝရတယ်လို့ပြောတယ်ဆိုမိဆိုတခါဆိုနေနော်တငယ်ချင်းတွေကို Yeah, you know, especially among their friends, if they do kind of some meaning words and stuff, oh yeah, you're so fat, you have a lot of fatty, and then they're so mad, they try to protect their friends. တငယ်ချင်းတွေကြတော့တငယ်ချင်းတွေအတွက်အရန်တိတက်ပြီးတော့မိဘတွေဆိုလုံးဝမသိချင်ဘူးအဲ့ဒါပဲ They're really good to their things, and they already understand to their friends, but not to their parents. မိဘတွေကြတော့ကြိုက်တယ်လို့ပဲနေတယ်ဘာလကယုကိုမဆိုင်ဘူးတငယ်ချင်းတွေကြနည်းနည်းလေးမှထိမခံဘူးအဲ့ဒါအမေရိကန်teenager တွေအကျင့်ဆိုးဆုံးတစ်ခုပဲ One of the worst teenagers' behavior is, you know, they don't care to their parents at all, but on the contrary, to their friends, they are the best. တငယ်ချင်းတွေကြတော့စိတ်ဆိုးမှရမ်းကြောက်တယ်မိဘတွေစိတ်ဆိုးတာလုံးဝကယုမဆိုင်ဘူး They don't care about being like, you know, to their parents, but to their friends. I mean, it's like, you know, they are the best. ကဲကောင်းပြီဒါဆိုတငယ်ချင်းစီမှာလည်းရမ်းကောင်းတယ်မိဘစီမှာလည်းကောင်းတယ်လူတိုင်းစီမှာလည်းကောင်းတယ်ဒါပေမဲ့ဖယားစီမှာမကောင်းမှုစဉ်ကောင်းသေးလား How about if you're good at your friends, and how about your parents, and then how about in your church and stuff like that? But if you're not good to God, do you think it's still good? တချို့လူတွေလူတိုင်းအတွက်ရမ်းကောင်းတယ်နော်ပရာဟိတလုပ်တဲ့လူတွေ But there are so many humanitarian that they are doing good stuff to some other people. But if it is not good to God, then နိုင်ငံရေးသမားတချို့လည်းအရန်ကောင်းတယ်နော်ဒိုင်းတော်ပြီးသားတွေကအရန်ကိုတခါနဲ့တက်ပြီးတော့မှတခါနဲ့ကာကွယ်တတ်တယ်ပြုစုတတ်တယ် you know, all the politicians are really good too for their countries. not all Some politicians. ဒါပေမဲ့ဖယားစီမှာကြတော့လုံးဝမကောင်းတော့ဘူးအလကားပဲအဲ့ဒါ But if it is not good to God, then it will be meaningless. အဲ့တော့ကြောင့်လူပေါ်မှာလည်းကောင်းရမယ်ဖယားပေါ်မှာပူကောင်းရမယ် That's why you have to be good to human being, and you have to be good to God as well. ကျွန်တော်တို့လူပေါ်မှာဘလောက်ပဲကိုခင်ပွန်းတဲ့စင်မှာဘလောက်ပဲကောင်းနော်ဖယားပေါ်မှာမကောင်းမှုစဉ်အဲ့ဒါလည်းအမှတ်လုံးဝမရအောင် If you're very good to your spouse and stuff, but if you're not good to God, and you don't get the point. အဲ့တော့ကြောင့်ကျွန်တော်တို့ယနေ့ကျွန်တော်တို့ကိုကဲဒါဆိုရင်ဖယားတကယ်ငေါ့ဘာလို့ဖန်ဆင်းသေးလဲလို့သူ့ကိုပြစ်တင်မလား And how about if there's a case, then will you blame God? Why do you create me anyway? အဲ့ဒါလို့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးမှအိုးထိန်နဲ့အိုးနဲ့ဖယားတကယ်နာယေရမိကိုတင်ပေးတယ်လေ In order to give us, and understand that, you know, the potter and the I mean, like, this is what pot. ယေရမိကိုဘာပြောလဲဆိုတော့အိုးထိန်သမားစင်မှာသွားပါဒီမှာသွားပါတဲ့အိုးထိန်ကအိုးကိုလှုပ်နေတယ်လေလှုပ်တော့ပြက်သွားတဲ့ခါမှာတခါတဲ့နဲ့ပြန်လှုပ်တယ်အဲ့ဒါမှာဖယားတကယ်နာအိုးထိန်ကသူကြိုက်တယ်လို့လှုပ်လို့မရဘူးလားတဲ့ That's why I said, you know, the potter do whatever he wants, and then that's why he said, can the potter make the pot to be good? တချို့အိုးတွေကြတော့ပန်းအိုးနဲ့လှုပ်တယ် For some pot, I mean, was for the flower vase, become the flower vase. တချို့ကြတော့တီးအိုးလှုပ်တယ် For some potters, pen. For urination, to use for urination. အဲ့ဒီတီးအိုးလောက်ခံရတဲ့အိုးတွေကြတော့ငါတို့တော့ဘာလို့တီးအိုးလောက်တာလဲလို့မပြောနဲ့ When you are made to urinate, the pot to be urinate, don't complain, God. အားလုံးကပန်းအိုးလေးပဲဖြစ်ချင်တယ်နော် But everybody would like to become a vase. တချို့အိုးတွေကြတော့ချက်ပြုတ်တဲ့အိုးတွေဖြစ်တယ် Some pot become in order to cook. ဆိုတော့ဘယ်သူကအရေးကြီးဆုံးလဲဆိုအကုန်လုံးသူ့နေရာနဲ့သူအရေးကြီးတယ်
What is the most important? Everything has, has its own value. ဒီအိုးတွေလည်းညချက်အရန်အကျိုးရှိတယ်နော် The urinated part is very useful at night. နောက်တော့မှချက်အိုးတွေကလည်းအရန်ကောင်းတယ်ထမင်းချက်တဲ့အခါမှာ The cooking part is really good when we are cooking. နောက်ပန်းအိုးတွေလည်းတစ်ခါနဲ့စပွဲပေါ်မှာတင်ပြီးတော့လှတယ်နော် You know, when the vase, when there's a flower and then when we put on table, it looks good. သူကလှုပ်ချင်လို့လှုပ်တာမိမနေနဲ့ဘာကြောင့်ငါလို့လှုပ်တာလဲလို့ You know, don't complain why the potter make this. I mean, it's like, you know, this is how he made it. အင်ရှင်နာတစ်ခါနဲ့ညကျရင်ပန်းအိုးထဲမှာတီးမပေါက်ဘူး We don't pee on the vase. I mean, the flower vase. ညကျရင်ကျွန်တော်အဲ့ဒါခင်ဗျားတို့ခလေးတွေတော့မသိဘူးကျွန်တော်တော့လူကြီးဖြစ်လာတဲ့ခါမှာဒီ urinal လို့ခေါ်တယ်နော်အဲ့ဒီဥစ္စာကိုကျွန်တော်အရင်ကကျူးရှိတယ် Maybe young people might not understand it, but in my age you will understand it because the urinal is very important at night. ကျွန်တော်ရောက်တဲ့နေရာတိုင်းမှာသွားထိုးတာနဲ့အဲ့ဒီတီးဦးအမြင်နဲ့ပါတယ်ဘယ်နေရာပဲရောက် Wherever I go, I have urinal, and then also the tooth. What is it called? The floss. dental floss. Dental floss. ဘာကြောင့်လဲဆိုတော့ကျွန်တော်ညကျရင်ခဏသီးပေါက်တော့အရန်အကြီးပြတ်တယ်ဒါကြောင့်ကျွန်တော်အနားမှာမြေရန်ရှိဖို့လိုတယ် So at night, you know, when I would like to urinate, I mean, it's like, you know, that's why the urinal is always with me because I want to get enough sleep. ကျွန်တော်ကျွေပကန်းတွင်တခါနဲ့ကျွေအိုးတွေမတည်သွားဘူး I don't bring all the good stuff, but အဲ့ဒါကြောင့်ဆိုလိုတာကတော့ဘာကြောင့်အဲ့လိုဖန်ဆင်းတာလဲညညူတဲ့ဥစ္စာတွေအဲ့လိုလုပ်လို့မရဘူးအကျိုးရှိတယ် But you know that urinal might say, why you created me in this way, but it has its own value. ကျွန်တော်တို့လေဖယားသခင်အတွက်အတုံးဝင်တဲ့တစားတွေမဖြစ်သင့်ဘူးလား Don't you think that we have value in front of God? ကျွန်တော်တို့ဒီကနေအကုန်လုံးမမိနိုင်ဘူးနော်တရားဟောတာတွေက You know, with the preaching, you might not be able to get it. ဒီကနေကတော့ခုကျွန်တော်တရားဟောတယ်တဝက်လောက်တောင်မှနားထောင်မလားနားလေမလားတော့မသိဘူး I'm not sure if 50% understand what I am talking about today. တဝက်လောက်ကနားလေတယ်ဆိုတော့အရင်ဝမ်းသာတယ်ကျွန်တော် You know, if 50% understand that, I am so happy. နားမလေနိုင်ရင် Facebook မှာပြန်ကြည့်ပါ If you can't understand it, watch it in Facebook. အဲ့ဒါတခါနဲ့တချို့ကြတော့တီချာအိမ်မှာခမည်းကပြန်ရှင်းပြမှခမည်းခင်ပွန်းတယ်ပဲသားသမီးပဲမိဘပဲပြန်သဘောပေါက်လိမ့်မယ် You know, when you go back and then you try to explain yourself with spouse and stuff like that, then you will be able to understand it. အဲ့ဒါကြောင့်ကျွန်တော်တို့အကျိုးရှိတဲ့နေရာမတူကြဘူး That's why, I mean, it's like, you know, our value is different. ဒါပေမဲ့လိုအပ်တာကတော့ပိုင်ရှင်နဲ့အလိုဆန္ဒတို့နေရာနဲ့သူအသုံးပြုခြင်းခံဖို့ပဲဖြစ်တယ် That's why we want to be used in any possible way, the way God created us. ဒါကျွန်တော်တို့ယခုမှဆိုင်မငီးတွားနေတော့ Starting today, don't mumble. ကျွန်တော်တို့ဖယားသခင်ကကျွန်တော်ကိုအသုံးပြုခြင်းတယ်ဆိုတာသိပြီးတော့သူ့အကြောင်းကိုပြောကြရအောင် Now you understand that, you know, why God created me, and then why should not we talk about Him? ကျွန်တော်တို့မိခါခန်းကြီး6အငယ်8မှာကြည့်ရအောင် Micah chapter 6 verse 8. အချင်းလူကောင်းသောလမ်းကိုပြတော်မူပြီးတရားသဖြင့်ပြုခြင်းဂရုဏာတော်နှစ်သက်ခြင်းဒီနေ့ဘုရားသခင်ရှိတော်၌နှိမ်ချသောစိတ်နဲ့ကျင့်နေခြင်းမှတပါအဘေပူဇော်တကားကိုထာဝရဘုရားတောင်းတော်မူသနည်း He has shown you, O man, what is good, and what does the Lord require for you, but to do justly, to love mercy, and to walk humbly with your God. ကျွန်တော်တို့ဖယားကကြိုက်တယ်လို့အသုံးပြုနိုင်ရမယ် We will be able to use by God anyhow, anyway. ကျွန်တော်တို့ကဖယားတကယ်နဲ့ကြိုက်တယ်လို့သုံးနိုင်တဲ့လူဟုတ်ရဲ့လား Are you the one who can be used by God anytime?
ကျွန်တော်တို့အဲ့ဒါလို့ဖယားကသုံးပြုတ်နိုင်တယ်ဆိုအကျိုးရှိတယ် If you can be used by God, then it will be meaningful. Now တစ်ကောခန်းကြီး30ငယ်31ကြည့်ရအောင် 1 Corinthians chapter 10, verse 31. တင်တို့ဒီစားတော်၎င်းတောက်တော်၎င်းမိရိအမှုကိုပြုတ်တော်၎င်းဖျားသခင်နဲ့ဘုံတော်ကိုထောက်၍ခတ်သိမ်းသောအမှုတို့ကိုအမှုကိစ္စကိုပြုကြလော့ Therefore, whether you eat or drink or whatever you do, do all to the glory of God. ကျွန်တော်တို့ရဲ့ပြုတ်မှုလှုပ်ရှားမှုစကားပြောတာစားတာတောက်တာအကုန်လုံးဖယားဘုံတော်ထင်ရှားဖို့အတွက်ပဲဖြစ် It should be to the glory of God. Either we eat, we drink, or whatever we do. သမင်းစားတာများဖယားဘယ်လိုဘုံတော်ထင်ရှားနိုင်မလဲလို့မေးခွန်းမေးနိုင်တယ် You might have asked me, it's just eating. How could be the glory of God? ဖယားဘုံတော်ထင်ရှားစေတဲ့စားတောက်တာကတော့စားမကျူးဘူးလေ It's like this, the glory of God by eating is like, you don't eat whatever you want. နောက်ပြီးတော့ဖယားသခင်တားမြစ်ထားတဲ့အစာတွေမစားဘူး Something that God forbid to eat and you don't eat. အဲ့ဒါကြောင့်ကျွန်တော်အခုတဖြည်းဖြည်းနဲ့ကျွန်တော်နဲ့တူဖယားစကားနောက်လိုက်တဲ့လူတွေများလာတော့ကျွန်တော်ဝမ်းသာတယ် That's why I am happy that people who agree with me, we go together. နောက်အခုဆိုရင်ဝတ်သားမစားတဲ့လူတွေပူများလာတယ်နော် There are so many people who does not eat pork. အစီရီမစားတဲ့လူတွေအချိုရီမစားတဲ့လူတွေတော်တပူများလာတယ် I have been seeing more and more people do not eat fats and sweet. Energy drink တွေမတောက်တဲ့လူတွေများလာတယ် I have seen more people who does not drink energy drink. ဒါပေမဲ့ခုလည်းမကြားတဲ့လူရှိသေးတယ်ဒီထဲမှာ Whoever is in here might not hear what I'm saying. ဘယ်လောက်ပဲပြောကိုကြိုက်တာစားတဲ့လူတွေကတော့ပီပါပုံးလူဖြစ်မယ် People will be like a barrel, all right? if we eat whatever we want. ဆိုတော့ကျွန်တော်တို့ဘာမဆိုလောက်တဲ့နေရာမှာနော်အကုန်လုံးပါတယ်ကျွန်တော်တို့ရဲ့လှုပ်ရှားမှုမှန်တယ်မြတ်စဉ်းစားတာမှန်တယ်မြတ်စားတာတောက်တာအိတ်တာအကုန်လုံးဖယားဘုံတော်ထင်ရှားဖို့ပဲလုပ်ကြရအောင် Let's everything that we eat, everything that we drink, whatever we do, wherever we go, just has to be only to glorify the Lord. ဒီတရားဒီသနာအဖြစ်အရောက်တိုင်းပြောင်းလဲပါစေ May God change your life. အခုချိန်မှာဆိုရင်ကျွန်တော်တို့ပွဲတော်မင်္ဂလာပါဝင်မှာဖြစ်တယ်။ကျွန်တော်စင်မှာလည်းမပေးဘူး။